ဒီတစ်ခေါက်ကျွန်တော်ကိုရီးယား sweet potato ကြာသံကြော်ကြောစားမယ်။ဘာလဲလို့လဲဆိုတော့ဒီ sweet potato ဘာမှချလီတထုတ်လို့ပါတယ်။ကျွန်တော်ကကနေဒါမှာနေတာဆိုတော့ TND မှာဝယ်တယ်။တခြား grocery site တွေမှာလည်းရောင်းပါတယ်။အသီးအရွက်အနေနဲ့ကျွန်တော်မုံလာဦးနီထည့်တယ်။ပြီးတော့ spinach အရွက်ထည့်တယ်။တကယ်လို့ spinach ထည့်ရတာအဆင်မပြေဘူးဆိုရင်အစိမ်းအောင်ရှိတဲ့အရွက်ဘာအရွက်မဆိုထည့်လို့ရပါတယ်။နောက်ပြီးတော့ကျွန်တော်မိုအနေနဲ့အမိုသုံးထားပါတယ်။တခြားကိုကြိုက်တဲ့မိုမျိုးစားတွေလည်းထည့်ပြီးတော့သုံးလို့ရပါတယ်။နောက်ပြီးတော့ငရုတ်ပွအနေနဲ့ကျွန်တော်ငရုတ်ပွအစိမ်းအောင်သုံးထားပါတယ်။ငရုတ်ပွအစိမ်းကအများသောအားဖြင့်ဈေးပေါ်လို့လေ။တခြားအနီရောင်အဝါရောင်ငရုတ်ပွတွေကဈေးပိုကြီးတယ်။ကနေဒါမှာပေါ့။အသားအနေနဲ့ကျွန်တော်ကချက်သားကိုသုံးထားပါတယ်။တခြားဝက်သားအမဲသားကြိုက်တဲ့အသားသုံးလို့ရပါတယ်။ပြီးတော့ကျွန်တော်ကြက်ဥလည်းထည့်မယ်။တခါလေးဆိုရင်ကျွန်တော်အသားတော့မထည့်ဘူး။ကြက်ဥနဲ့ပဲကြောတယ်။ဒါဆိုရင်ဒါထည့်မဲ့ပစ္စည်းအကုန်ပဲပေါ့။အရင်ဆုံးကျွန်တော်အသားတွေကိုနှက်ထားပါမယ်။အသားတွေကိုကျွန်တော်ဘဲငံပြားရည်အကျဲတကြားနဲ့နှမ်းစီမွေးဆက်စမီဝိုင်းကိုထည့်ပြီးတော့နေပြီးတော့နှက်ထားလိုက်ပါမယ်အရင်ဆုံးကျွန်တော်ကျဲဥကြော်လိုက်တယ်ကျွန်တော်ကဗီဒီယိုရိုက်တာဆိုတော့ကျဲဥကိုလှအောင်လို့ပေါ့နော်အပြားလေးဖြစ်အောင်ကြော်တယ်ပြီးရင်အချောင်းလိုက်ချောင်းလိုက်လေးဖြစ်အောင်လို့လီးမလို့ပေါ့တကယ်လို့ကိုကကိုအိမ်မှာစားတာပဲဆိုရင်တော့ကျဲဥကိုဒီတိုင်းရောမွေပြီးတော့ကြော်လိုက်လည်းရပါတယ်ကြော်ထားတာတိတ်အစင်မပြေတော့ကိုဖြစ်ချင်သလိုအချောင်းလိုက်ချောင်းလိုက်လေးတော့တိတ်မဖြစ်လိုက်ဘူးပေါ့ဒါမှမဟုတ်လို့လုံးပြီးကြော်လိုက်တာတည်းစာရင်တော့နည်းနည်းလေးကြည့်ကောင်းတာပေါ့နော်ကျဲဥကြော်ထားတဲ့စီထဲမှာပဲကျွန်တော်ခုနကနှက်ထားတဲ့အသားတွေကိုထည့်ကြော်လိုက်တယ်အသားတွေကြက်ခံနေပြီဆိုရင်ကျွန်တော်အမ်မိုတွေကိုထည့်ကြော်လိုက်တယ်မိုကျက်သွားပြီဆိုရင်ကျွန်တော်ငရုတ်ပွားနဲ့မုံလာဦးနီကိုထည့်ကြော်လိုက်တယ်အဲ့ဒီမုံလာဦးနီနဲ့ငရုတ်ပွားဒီတိုင်းစားရင်တော့စားလို့ရတယ်လေအကြာကြီးကြော်စရာမလိုဘူးပေါ့အဲ့ကြောင့်မလို့နောက်ဆုံးမှထည့်လိုက်ကြမွေးသွားအောင်လို့ကျွန်တော်ငရုတ်ကားမုံ black pepper ထည့်လိုက်တယ်အသားထဲမှာပဲကျွန်တော်အရသာတွေထည့်ထားတာပေါ့နော်အခုအရွက်တွေအများကြီးရောလိုက်တဲ့အခါကျတော့အရသာပေါ့သွားမှာဆိုတော့ကျွန်တော်စားနေနေထည့်လိုက်တယ်အသီးအရွက်တွေကစိမ့်စိမ့်လေးလိုချင်တာဆိုတော့ကျွန်တော်ခဏလေးပဲကြော်ပြီးတော့ဘေးမှာခဏထားထားလိုက်တယ်ဒါဆိုရင်ကြော်တဲ့အပိုင်းကပြီးသွားပြီပေါ့ခုကပြုတ်မဲ့ပိုင်းလာတော့မယ်ကျွန်တော်နောက်ထပ်အိုးတစ်ခုနဲ့ယူနစ်ပူတည်ထားတယ်ပြီးရင်အဲ့ဒီယူနစ်ပူတွေကို spinach ရွက်တွေထည့်ပြီးတော့ပြုတ်လိုက်တယ်ဒီရွက်တွေကကြော်ရင်လည်းရတာပေါ့နော်ဒါပေမဲ့ကြော်လိုက်ရင်အရွက်တွေကလှိပ်ပြီးတော့ပျောက်သွားမှာဆိုတော့ကျွန်တော်ပြုတ်လိုက်တာအရွက်ထဲကိုရသာဝင်သွားအောင်လို့ကျွန်တော်စားနည်းနည်းထည့်လိုက်တယ်ပြီးတော့တချို့ပြောရင်အဲ့လိုစားထည့်ပြီးပြုတ်ရင်ပေါ့နော်အသီးရွက်တွေကပို့ပြီးတော့စိမ့်တယ်လို့လည်းပြောတယ်အရွက်တွေရလောက်ပြီဆိုရင်ကျွန်တော်တသက်ဆဲထားလိုက်တယ်ပြီးရင်အဲ့ဒီလက်ကျန်ရင်းနှွေးပူနဲ့ကျွန်တော်ခေါက်ဆွဲတွေကိုပြုတ်လိုက်တယ်ခေါက်ဆွဲတွေကိုကိုကြိုက်တဲ့အနေထားရအောင်ဆဲလို့ရပြီပေါ့နော်တချို့ကြလည်းခေါက်ဆွဲကိုမမာလေးကြိုက်တယ်ကျွန်တော်ကြတော့ခေါက်ဆွဲပျော့ပျော့နူးနူးညံ့လေးစားနေတာဆိုတော့နည်းနည်းလေးကြကြပြုတ်လိုက်တယ်ပေါ့ခေါက်ဆွဲကိုလိုချင်တဲ့အနေထားရပြီဆိုရင်ရေသေးချာဆေးပြီးတော့ရေစစ်အေးခံထားလိုက်တယ်သူရေနဲ့သေချာဆေးမပေးဘူးဆိုရင်ခေါက်ဆွဲကအစည်းတဲ့နည်းနည်းရှိတော့ခေါက်ဆွဲတွေကတ်သွားတတ်တယ်ပြီးရင်ကျွန်တော်ခုနပြုတ်ထားတဲ့spinach ရွက်တွေကိုရေညစ်ပြီးတော့အနေတော်လေးလီးထားလိုက်တယ်ဒီမှာတွေ့တဲ့အတိုင်းပဲသူကအထဲထဲမှာရေတွေစုပ်ထားတာပေါ့နော်အဲ့ဒါတွေကိုညစ်ထုတ်ပြီးမှကျွန်တော်လီးမှာပေါ့ဒါဆိုရင်အားလုံးအဆင်သင့်ဖြစ်သွားပြီခုနအသားနဲ့အရွက်ကြော်ထားတဲ့အိုးထဲမှာပြုတ်ထားတဲ့ခေါက်ဆွဲတွေကိုထည့်လိုက်တယ်ပြီးရင်ခုနလီးထားတဲ့အစိမ်းအောင်ရွက်တွေကိုထည့်လိုက်တယ်ကျဲဦးကကြေမှာဆိုလို့ကျွန်တော်နောက်ဆုံးမွေပြီးမှပဲထည့်မှာပေါ့နော်အဲ့ဒါအရင်ဆုံးအရသာတွေကိုအရင်ဆုံးထည့်လိုက်မယ်အရသာအတွက်ကျွန်တော်ပဲငံပြားရဲ့အကျဲထည့်မယ်။ကျွန်တော်စားမထည့်တော့ဘူး။အငံအရသာအတွက်ကိုပဲငံပြားရဲ့အကျဲပဲသုံးလိုက်တယ်။ပြီးတော့ဒီကြာလန်ကျော်ကနှမ်းစီမွေ့မွေ့လေးနဲ့ပိုစားလို့ကောင်းတာပေါ့နော်။အဲဒါကြောင့်မလို့ကျွန်တော်ဆက်စမီဝိုင်းနည်းနည်းထည့်ထည့်တယ်။နောက်ပြီးတော့ဒီကြာလန်ကျော်ကအချိုတဲလေးလည်းပါသေးတယ်။အဲဒါကြောင့်မလို့ကျွန်တော်တရားထည့်လိုက်တယ်။အရောင်ညိုညိုလေးဖြစ်အောင်လို့ကျွန်တော်ပဲငံပြားရဲ့အပြစ်ဒါဆွာရဆော့နည်းနည်းသုံးပါမယ်။တကယ်လို့ကိုယ်စီမှာမရှိဘူးဆိုရင်တော့ထည့်စရာမလိုဘူးပေါ့နော်။ဒါကအရောင်ပဲလှသွားတာပေါ့။အရသာပိုင်းအပြင်ဘာမှထွေထူကြီးပြောင်းလဲမသွားဘူး။အလုံးထည့်ပြီးသွားပြီဆိုတော့တမအောင်မွေလို့ရပြီခုနခေါက်ဆွဲတွေကိုကကြီးနဲ့ညက်ဖို့မိတ်သွားတယ်ကကြီးနဲ့မညက်ဘဲနဲ့ဒီတိုင်းနေပြီဆိုရင်ခေါက်ဆွဲတွေကအရှည်ကြီးဆိုတော့နေရလဲခတ်တယ်ပြီးတော့စားရင်လဲစားခတ်တာပေါ့နော်ခေါက်ဆွဲဘက်တွေကလုံခဲနေပြီးတော့ခေါက်ဆွဲတက်တက်အသီးရွက်တက်တက်ဖြစ်နေတတ်တယ်အဲကြောင့်မလို့ဒီလိုကကြီးလေးနဲ့ညက်ပေးမှပို့ပြီးတော့နေလို့ကောင်းတာပေါ့အလုံးတမအောင်နေပြီးသွားလို့ရသာရီလဲအလုံးမိကြီးလို့အဆင်ပြေပြီဆိုမှကျွန်တော်ခုနလက်လာလေးလီးထားတဲ့ကြဲဥတွေပေါ့ဘွားဖြူလိုက်တယ်နောက်ဆုံးမှာအပေါ်ကနေပြီးတော့ပိုလှသွားအောင်ပိုပြီးတော့မွေးသွားအောင်လော်ထားတဲ့နှမ်းလေးတွေဖြူပေးလိုက်တယ်
ကျွန်တော်ကတော့လော်ပြီးသား roasted sesame seed တွေဝယ်ထားတာပေါ့နော်အဲ့တော့ဒီအရင်ထည့်လိုက်အောင်မယ်ကိုယ့်ဘက်ကိုလော်စရာမလိုတော့ဘူးဒါဆိုရင်စားလို့အဆင်သင့်ဖြစ်ပြီပေါ့နော်ကျွန်တော်ဒီခေါက်ဆွဲကိုကြိုက်တယ်ဒါပေမဲ့ဆိုင်မှာကျတော့ကိုလိုချင်တဲ့အရသာကွက်တိမဖြစ်ဘူးတချို့ဆိုင်တွေမှာကျခေါက်ဆွဲမာနေတာတချို့ဆိုင်တွေမှာကျအရသာပေါ့နေတာတခုမဟုတ်တခုစိတ်တိုင်းမကျဖြစ်တာပေါ့နော်ဒါပေမဲ့အဲ့ခေါက်ဆွဲကိုတော့အရင်ကြိုက်တယ်အဲ့တော့ခုလိုအိမ်မှာကိုယ်တိုင်ကြော်စားတော့ကိုကြိုက်တဲ့အရသာမျိုးရတာပေါ့နော်ဒီကြမ်းကြောဂင်ချီနဲ့တွဲပြီးစားရင်အရင်လိုက်ဖက်တယ်။ပို့ပြီးတော့ဆက်ဆက်လေးစားခြင်းငေယုတ်သီးမုံတွေထည့်ပြီးတော့နေပြီးစားရင်လုံးဝညီမပါဇက်နဲ့ကွက်တီပဲပေါ့နော်။